Hi BB family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီ Sunday မှာပေါ့နော်အားလုံးကခါးနေ့အထက်နည်းနည်းအားမယ်ထင်တယ်ပါရနော်အဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီမှာဒီကိုဆွေးရဲ့အကြောင်းနဲ့ပတ်သက်ပြောထားတယ်ပေါ့နော်ကိုတုံညတ်တက်ပေါ့နော်မနေ့ကညပိုင်းမှာလိုက်လွင့်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီအထက်မှာကိုဆွေးနဲ့ဘာကြောင့်ထွက်သွားလဲဆိုတဲ့အကြောင်းသေးစိတ်ပြောထားတဲ့ပြင်တခြားအကြောင်းအရာတွေအများကြီးစိတ်ဝင်စားဖို့ကောင်းတဲ့အရာတွေအများကြီးရှိပါတယ်နော်အဲ့ဒါလည်းကျွန်တော်တစ်ချက်လောက်သွားပြီးမှအတူနားထောင်ကြည့်လိုက်အောင်နော်ကိုယ်စွဲနဲ့ပတ်သက်ပြီးတော့လက်ရှိတိုင်းပေါ်မှာဖြစ်နေကြတဲ့ကိစ္စတွေပေါ့လေအဲ့တော့အဲ့ဒါနေစပြီးပြောရမယ်ဆိုရင်စစ်နာရီမစောကြပါနဲ့ဗျာတော့ကျွန်တော်တို့88ခုနှစ်ကယာယီအစိုးရပြစ်တက်လာတဲ့ဒေါက်တာမောင်မောင်ကြီးရဲ့စကားကိုငှားပြောရင်စန္ဒတွေမစောကြပါနဲ့ဗျာဘာဖြစ်လို့ကျွန်တော်ဒီလိုပြောရလဲဆိုတော့အမှန်တော့ခုပြောနေကြတဲ့ဟာတွေပေါ်ကနေစစ်အာဏာရှင်ရန်သူအဘဲအမြတ်ထွက်သွားနိုင်လို့နော်ဟုတ်ပြီဒီနေ့ကိုဇွဲဒီကြားဘူးစစ်ကြောင်းရဲ့တိုင်ရင်မှုစစ်ကြောင်းမှုအဲ့ဒီသူကနေပြီးတော့ MOD ကနေထွက်တယ်နော် MOD ကနေထွက်တယ်အဲ့တော့အဲ့ဒီပေါ်မှာအာချောင်းကြကြရေမကုတ်ဘူးဘာညာဆိုပြီးတော့ကိုယ်စွဲကိုပြစ်တင်ခဲ့မှုတွေကနေပြီးတော့အာမျိုးမျိုးပေါ့ဖြစ်လာကြတာအဲ့တော့ဒီအချိန်နေလေးဖြစ်လာတဲ့ပေါ်မှာကျွန်တော်ကပြောချင်တာကျွန်တော်ကိုယ်စွဲနဲ့လုံးဝမပတ်သက်ဘူးကျွန်တော်ဒီကိုယ်တုံညာသစ်ဒီတောင်ပိုင်းတိုင်းစစ်ဗျူဟာကိုတွာလာလေးရဲ့ရှိတယ်အာ31ဗျူဟာအောက်မှာတာဝန်ထမ်းတယ်အဲ့ဒီတခြားလုံးမှာဟုတ်တယ်ဗျူဟာကတော့တော်တော်များများနဲ့လေယင်းကြီးကျောင်းဝင်နေသို့တော့ကျွန်တော်နဲ့ဇွဲနဲ့ဒီဇင်းမင်းခေါ်လာလို့ဘန်ကောက်မြို့မှာတခါတွေ့ဘူးတယ်တခါကျွန်တော်တို့ကွန်ကရစ်ကိုသွားတော့လမ်းမှာပေါ့နော်ကွန်ကရစ်ချောင်းဖြတ်တဲ့ချိန်အဲကွန်ကရစ်ချောင်းထဲမှာကားနှစ်စီးရှင်ပြီးရေစေးတဲ့ချိန်မှာတခါဆုံမှုတယ်နန်းဆွေမုံမှာတခါဆုံမှုတယ်အဲ့လိုမျိုးကတွင်ကျွန်တော်နဲ့ဒီကိုယ်ဇွဲကြားထဲမှာချစ်ချင်းမုန်းချင်းတန်ဟောစိတ်ရှိချင်းခင်မင်းချင်းဘာမှမရှိဘူးเนาะအဲ့တော့ကျွန်တော်အခုပြောမယ့်စကားဒီကိုယ်ဇွဲနဲ့ပတ်သက်လို့ပုံကိုကြီးပြောတာမျိုးဟုတ်ခဲ့နဲ့ပဂတိရှိနေတဲ့နိုင်ငံရေးအခြေအနေပေါ်ကနေပြီးတော့ပြောချင်းတာဖြစ်တယ်ပေါ့ကိုယ်ဇွဲလက်ရှိဖြစ်တဲ့ပြဿနာက MOD NUG ကိုခေါင်းစဉ်တက်ပြီးဖြစ်တဲ့ပြဿနာဟုတ်ပြီကျွန်တော်တို့ကလက်ခံတယ်။ဘာဖြစ်လို့ကျွန်တော်ကလက်ရှိအချိန်မှာကျွန်တော်တို့ကအနုစီအောက်ကလူတွေဖြစ်ပါတယ်เนาะ။ကိုသွန်ညာသစ်ဒီအနုစီရဲ့စီမှာเนาะတာဝန်ရှိတဲ့ဒိုင်းလိုက်တော့မဟုတ်တော့လောကမှာကျွန်တော်ဒီအနုစီကိုတာဝန်ထမ်းဆောင်နေတဲ့ PRS စနစ်မှာတာဝန်ထမ်းဆောင်နေတဲ့လူတယောက်ဖြစ်သလိုเนาะကျွန်တော်တို့ဒီရသညညွေးဆိုးရွားကိုလိုလားထောက်ခံတော့လူတယောက်ဖြစ်ခဲ့တယ်ဖြစ်ပါတယ်။အော်ဒါပေမဲ့အခုလက်ရှိရှိနေတဲ့ခင်းချင်းနေချင်းနေရဟိုကျွန်တော်တို့ကစစ်အာဏာရှင်နေနဲ့ဒန်းတူကျွန်တော်တို့ဇယိုက်တွေကျွန်တော်တို့အမှုချင်းတွေကိုဖြစ်လို့မရဘူးကျွန်တော်တို့လိုပါနဲ့မကန့်ညီတာနဲ့တခါတည်းကျွန်တော်တို့ကိုဆွဲခြင်းတဲ့ဘက်ကိုဆွဲပလိုက်ပြီးတော့ဖြစ်အောင်လုပ်တာကိုလုပ်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကသကားဝိလေကြောင့်ပဲလို့ဖြစ်သွားလိမ့်မယ်ကျွန်တော်ဒီအနုစီအောက်ကလူတယောက်သာဖြစ်တယ်ကိုစွဲနဲ့ဘာမှမသက်ဆိုင်ဘူးเนาะဒါပေမဲ့ဒီနေ့ကိုစွဲတို့ဖြစ်တဲ့အကြောင်းအရာပေါ်မူတည်ပြောရမယ်ဆိုရင်တော့တကယ်ဆိုရင်တော့အနုကြီးရဲ့အာနယ်ချက်အမိုဒီရဲ့အာနယ်ချက်အများကြီးတွားပြီးမြင်ရတယ်ဆန္ဒမစိုးပါနဲ့เนาะဆန္ဒမစိုးနဲ့ဒီအတွက်ကျွန်တော်ကအနုယုအပြစ်တင်တာမျိုးမဟုတ်သေးဘူးเนาะအပြစ်တင်တာမျိုးမဟုတ်ဘူးကျွန်တော်ထောက်ပြတာဖြစ်တယ်ကိုစွဲကသူ့ရဲ့လက်ရည်မှုနဲ့ရေးထားတဲ့စာအလုံးတွေ့ပြီးကြပြီလို့ထင်တယ်။နောက်တွေ့ပြီးကြလိမ့်မယ်။ကျွန်တော်လည်းတွေ့ခဲ့တယ်။ထပ်ပြီးပြောရရင်ဗျာကိုယ်စွဲလိုက်တယ်လို့နဲ့အန်ယူဂျီနဲ့ပတ်သက်လို့ပြောတယ်။လက်နက်ခရဲကူညီမရလို့ပြောတယ်။အစားစီစီပြေမော့အဲ့ဒီအရာတွေပေါ့ကျွန်တော်သဘောမတူခဲ့ဘူး။မကြိုက်ဘူး။ကိုယ်စွဲနေတဲ့အဲ့လိုမပြောသင့်ဘူးလို့လည်းမြင်တယ်။ကျွန်တော်လည်းလက်ခံတယ်။လက်ခံတယ်ဆိုတော့မပြောသင့်ဘူးဆိုတဲ့ဆူတောင်းလက်ခံတာနော်။အန်ယူဂျီနဲ့ပတ်သက်ရင်တိုင်ရင်မှုတယောက်ကသူအထက်အစင်းစင်းသောအဖွဲ့အစည်းကိုအဲ့လိုမပြောသင့်ဘူးလို့လက်ခံတာ
अनुजी बगानी लखना ना आ कुछ एक टेप योगे रे लाइन ही बोमा लाइन ही लगे ठीक है चलो अगले मिने कुछ लोए छोंडी लो मिंगे रे ऐ ना चलो लो आ पको पको का दामु को मन्यारे अच्छी नहीं हो गया तो अनुजी इन्हें जारो अनुजी इन्हें जारो กูด้วยก็ทั่วซาเต็มมีซวยเอ็นอูจีก็กูด้วยโคอยู่นี่นายอ่ะเนาะอะพี่รู้เลยบางคราวมึงเลยผิดเนี่ยอันนี้อันอูจีอ๋อเมย์ลูดูดีเอาผมมาผิดล่ะสิได้ตามหมู่บ่ผิดล่ะอ๋องารู้อันหมู่ดีบ่ผิดล่ะทีนี้ก็ไม่ว่าก็ผิดไม่ได้มล่ะงารู้ว่าเราไม่ดีโลเยยหมู่ลงมากว่าเนาะเมย์ดีอะไรดีอะไรเราไม่ผิดถึงกว่าสรุปมีกูนี่นายซวยเนี่ยหมู่สรุป ลูกหลัวถ้าก็โมดีมาบ่หูเป็นมาแบบพี่เนาะเป็นมาแบบพี่ดีจะต้องเดียวกว่าทั้งคนเดียวจะต้องเดียวกว่าดูมดีอภัยดีบ่มาตอนนี้บ่มาโจชิตุเดียวอะไรผิดอะไรเนี่ยตอนนี้เมียเราท้องสูบีโร่ลูกหลัวไหมกิจอะไรไปมาอันนี้จะตัวอันนี้เลยแบบเนาะแล้วทีนี้มาจะโน่นทีนี้จะก้าพี่ไปโร่ อันนู้นยี่ไปโอ้ก็สวยไปขนาดแบบอันนู้นยี่ไปเลยอันนู้นยี่ก็อเมริกาอันนู้นยี่ก็สวยไปเมียอันนู้นยี่ก็อเมริกาอุยมอปาเวออเมริกาดาวินชิดุเมียก็สวยพิเศษก็สวยพิเศษเขมรตีเนาะจันโอนามะทุ่มมาเบียวเขมรอเมริกาเด็กอะเนาะเทเรวงเวอเย็บอะยาวตุเดียวกะ ทว่าสาเตนเนี่ยกิจสัตว์ดาวเวนคู่กันนี่พี่รอเนาะทั้งคู่เป็นว่าสุดทว่าสาเตนเนี่ยกิจสัตว์กูจะใช่มาสี่เดนเนาะแต่แกตัวเองเขมรู้อะไรบ้างนี่นี่นายมูด้วยสมุไม่แม่มูเลิกดีนะอะไรเนี่ยมันเลิกไปเนี่ยอะไรลูกส่วนตอนนี้มาเลยเลือดด้วยตะเกะเขมรู้เท็จต่อไต่บัวเวงอะไรลูกเนาะอะโมริอุยโมเนี่ยเราจะมาพิจารณาอุยโมนี่เลยเสียใจกันนี่สาลุ บางก็ตากานิสาลุน้องท้องไหนมาเลยนี่นะครับปีสับป่าวเองแก่เลยลูกตัวโตอุ้ยมึงป่าวเองมึงเนี่ยอะไรลูกป่าวเองมึงกล้วยเลยเนาะถ้าเราตอนเราในเดียร์นี่เนี่ยเชื่อมาพิโอลูกตัวโตเนาะตัวโตไปดูหน้าไปเชื่อเชื่ออนุริยาไปดูหน้าไปเชื่อเชื่อขมันนี่จะส่งตัวอะไรกูจะมีกูจะอยากรู้กูจะอยากรู้เนี่ยตัวใจบ่เหมือนแก่เลยลูกเดียวอนุจิมา ตาวันมันไม่อยู่แล้วลูกเดียวก็ตาอันนี้เท่านี้ตาวันนี้อันนี้ยกเต็งเว้ยเป๊ะว่ารู้ต้องสุขเลยนะจะนอกรันดีเลยอันนี้ผมมาเขมรู้นี่นายมูซวยนายมูว่ามาไม่ใช่เนี่ยทว่าสุขอีกแล้วแค่กูซวยเชื่อมาเลยอ่ะกูซวยเลยถ้าอยากอะไรกูซวยจะนอนมาใจกูจะนอนปกปกไว้ดูจีว่ามันว่าอย่างจะนอนมาใจกูนะพับเรามาใจเลยมาใจกูมาเปล่าเนี่ยมาใจเสียนะมาใจกับเนี่ย ฮะตู้เอ๋ฮามามูยาพี่พี่ไหมไล่เรื่องเบี้ยวเรื่องปงเดินพี่พี่ไหมจะลองมาใจกูตัวตู้เบี้ยวเรื่องจะเอาอะไรมาอันมันเรื่องอะไรมีอะไรบ้างนั่นแหละตู้เนี่ยพัฒนาลูกขมารู้ว่าตู้แบบมูเนี่ยเชี่ยขมารู้บอกกันมาเลยฮะอันนู้นยี่นี่เนี่ยจะลองกูเลยนะอันนู้นยี่อาเอาบัตรดาวน์ทันนี่ดาวน์เนาะขมารู้จะขมารู้ดีรู้เรื่องรู้เรื่องเลยจะลองรู้เลยขมารู้อันนู้นรู้มาอันนู้นยี่เอามาเชี่ยปีเดียร์ตาบวยแรงเลยขมารู้อันนู้นรู
Buma, Pierre Roma. Piria dia Camero and Udibo, Amudibo, Yet Tamet. Sega Pierre Roma. Yogi Zamaru. The guys who come out goes well. Tomo goes well, Gunnar General Bird at the Tadiago. Camarua, Pidu was in that high, Camaru Koyu Ninayama. No, time is Winuyama. Babino Toma Legua, Bayon Toma Legua, Maro Donailo Namuragua, Mino di Dolaiwa, sitting at high. Mino, I don't know, Melodi Ua, Pioma Mula, Twat. Lorale, Twat, Lamale got who later. Dine good Luri Lima, just say any down. And Lure, I send a comia like along. Oh, Lima, just say a soap of the gap, you are Pio Senida, a Goloa. Lure,
อ่ะงั้นก็งั้นสวยบาปิดเนี่ยบาปิดเนี่ยจ้องจ้าจ้าเยี่ยมก็อู้กูรอตีบีมั้งล่ะรวยรวยไม่เบี้ยวเนี่ยกูสวยพี่ตั้งเงี้ยมึงกูสวยโจซ่าอาดูเงี้ยมึงเนี่ยเช่นกูสวยพี่อ่ะจุดเดียวมึงเอาเรื่องสาวซีมาจีเรื่องของเนี่ยไหนหมดจะเบี้ยวเนี่ยจะน้องเบี้ยวเนาะจะน้องเล่นจีนี่กูสวยทั่วตัวอะไรจะน้องมาใจกูเล่นจียัดดีมึงเลยจะน้องมาใจกูจะน้องเบี้ยวเช่นเลยกูสวยใจรู้ท้อกันเลยจะน้องเบี้ยวหน้ามึง ทีนี้กูจะกูทั่วตัวเลยอโมริยาทั่วเลยจนนั้นมาสั่งทำไมกูจะกูยัดดีเลยช้ามาตัวยัดดีเลยจนนั้นตัวผมดูใจจะมาท้องกันทำไมไม่ไอ้ลูกพี่ลาเลยจ้องดีอะไรกูไหลมาตัดเบี้ยวนี่จ้องอยู่แม่มาหูทำไมเราเย็นดูวันก่อนลงนี่จะตัดเบี้ยเย็นดูอายอ่อนลงนี่จะตัดเบี้ยทำไมเราโกงเราอโมริยาทั่วเลยบัวนี่ตอนนี้เนี่ยนี่ว่าท้องลงนี่จะรู้ไป กูด้วยกูตอนนี้ทั่วตัวเราไม่บุญหรออโมริยาทั่วตัวเราอโมริยาทั่วตัวเราไม่บุญหรอเนี่ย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 ทั่วตัวเราไม่บุญหรอเ
be at the yammy. Mare, money. Mare, move your money. Channel, but I would channel the woman do dozo. DDB, King Jay. Let's just get a nine inch in it. Yet he get at it in it. Come out, let well, Maloa, the Kamal Bama with you. No, canali, channel, join the old woman. Take it on a dilemma. ตะกั่วแล้วเฉยเหมียวก็ไต่ไปพี่เนาะตะตาแล้วดีตอนนั้นแหละตะตาแล้วยัดติเกเรเยบ่เดียวเว้ยดีจ้อยอ่ะบ่มายินพ้นสกาลีเปียวนาราวนี่ ชาหมูอันนี้ลงมาซื้อเนาะมารู้อ่ะอาณาชินโหไต่นี่ล่ะสรเอาตีหลุดได้ยังอยู่หลุดได้ชี้ย่าล่ะเว้ยนี่เนาะไอ้หรอยันตุปรกรรมล่ะยันตุอดอลนั้นเป็นกรรมล่ะตะตะลีหลวยล่ะชั่วล่ะเนี่ยตีบ่ชาเว้ยหลุดนี่เยจิเว้ยเนาะอีเกบีเนี่ยมาตีบ่เนี่ยอะอีเกบีอย่าเลยโหพ่อน่ะเจิบดีพ่อน่ะเจิบโหเปี้ยงมาดีเปี้ยงมาสรเนี่ย ที่มีเนี่ยมาตัวนั้นคิดว่าเนี่ยกูรีเจ้าเชี่ยวเป้รู้เส้นเลยลุงเลยยาเลยคุณเบียร์เมย์ตลกงานนุ่งยันเด็กกองหลังเนี่ยคนเลี้ยงอยู่เลยแล้วยังไม่เชี่ยวเลยยังไม่พังกูตัวอาณาชิวตัวนั้นยิ่งพี่ว่าพี่เบียร์เพื่อตัวตัวสมิงคุณอยู่พี่อะไรตลกงานนุ่งยันเด็กกองหลังนี่เฮ้ยมาสวยเลยบ้านเนี่ยคุณเบียร์เมย์กูตัวใหญ่จะรู้กันอาณาชิวตัวนั้นนั่นเลย ที่เราดีรู้มิวดีรู้มิวว่าท้องกุดเด็กดีว่าดีจะรู้มิวสิ่งใดสิ่งใดพี่เนี่ยมาเลยที่เราเนี่ยแม่ยิ่งยุ่งเนี่ยแม่ใจเมียเนี่ยแม่สวยเมียเนี่ยแม่พี่มาเลยสิ่งเราหมู่ยิ่งยุ่งหมู่ใจมันหมู่สวยเราหมู่ดีตาเนี่ยพี่เราอะไรก็ก้อยอะไรพี่จีบกันนะสักจุดได้ไหมก็ต้องยังยิ่งแต่ชาบ้ามาบ่ รู้เรียนเลยโอ้ไปรู้ความเลยไม่อยากเรียนเนี่ยอยากไปเรียนมาเรียนเรื่องอะไรหรอที่เราเรียนมันดีดูยาอะไรแบบนี้เนาะยูรู้ยังไงเราก็สร้างอยู่แบบนี้ตัวใหญ่เขมรสินาจีไรที่สวยเลยเราผ่าตามท่าสองนี่มันน่าเปรี้ยวว่ะล่ะเชื่อเชื่อเลยไหมสวยเอามาพี่เดียดีมีอะไรที่ทีนี้กูสวยก็ อโมรีเอากระทวดเลยไออโมรีเอากระทวดได้ใช่ไหมกูทวดทั่วโลกกูทวดนอกกูไล่ไปเลยทั่วโลกคนนั้นเสียชื่อเสียงเดียวมันเนี้ยเนาะคนนั้นเสียชื่อเสียงเดียวมันเนี้ยทีนี้มาแกจะนอนนอกเดียวทับอยู่ไหมกูอีด่าบ่เปล่าอโมรีอันยูจีสุดแรกของสิ่งเนี้ยกูอีด่าบ่เอวเชียงไร
အဲ့ဒီပေါ်ကနေပြီးတော့မှခင်ဗျာရွေးကောက်ဝယ်လုပ်လိုက်မင်းတို့ KB တဲ့ထဲမှာအခုဘူဒီကော်ပိုရာစစ်ကြောင်းမှာရောက်နေတဲ့ PDF တွေကော်ပိုရာစစ်ကြောင်းလို့ပြောလိုက်ရင်ကော်ပိုရာရဲ့နောက်မှာ Vino ဆိုတာပါသေးတယ်ချက်တင်နဲ့ဆိုတာပါသေးတယ်ဒီနေ့30နှစ် viewer ပေါ့ဗျာနော်30နှစ် viewer အောက်မှာရှိနေတဲ့နော်30နှစ် viewer အောက်မှာရှိနေတိုက်ရင်3ရင်းပေါ့အဲ့တိုက်ရင်3ရင်းမှာရှိတဲ့ PDF တွေကိုခင်ဗျားတို့ရွေးကောက်ဝယ်လုပ်လိုက်ဘွေတာဘောနဲ့ NUG MOD နဲ့အဲနောက်ကိုကြိုက်တာကြိုက်တဲ့လူနောက်ကိုလိုက်လို့ယူလိုက်ခဲ MOD ရှုံးမှာနော်တာဝဲဝီရနာရှုံးမှာနော်အဲ့ဒါရန်လုံးပြပဲကျွန်တော်ပြောတာ MOD နောက်ကိုလိုက်မဲ့လူမရှိဘူးလို့ပြောတာမဟုတ်ဘူးနော် MOD နောက်ကိုလိုက်မဲ့လူရှိကောင်းရှိမယ်ဒါပေမဲ့ရန်လုံးနဲ့ရှင်အပြတ်သက်กว่าပြီးတော့အမေတို့အမိုရီနောက်ကိုလိုက်မဲ့လူက၃ဘုံ၃ဘုံ၃ဘုံ၄ဘုံ၃ဘုံဆိုရင်ဘိုးကြီးတာဝေါ်နောက်ကိုလိုက်မဲ့လူက၄ဘုံ၃ဘုံ၃ဘုံ၃ဘုံဖြစ်သွားလိမ့်မယ်။ဒါရှင်းရွေးလိုက်အခုဒီဟာကလက်ရှိတောင်ပိုင်းတိုင်းမှာတကယ်ဖြစ်နေတဲ့ကိစ္စခင်ဗျားတို့အခုပြောင်းရမယ်ဒီရှုရမယ်ဒီတောင်ပိုင်းတိုင်းကိုထားခဲ့ရမယ်ဒီ PDF မှရင်ရှုရမယ်ဒီဖြစ်နေတဲ့ပြဿနာမှာဘိုးကြီးတာဝေါ်နဲ့ခင်ဗျားတို့အမိုရီနဲ့ရှင်းလိုက်မရရှုံးနဲ့အရှုံးနဲ့ဘာဖြစ်လို့ရှုံးလဲခမားတို့အာမိုရီနောက်ကိုလိုက်မဲ့လူမပါလေးပဲရှိရဘာဖြစ်လို့လဲတာဝင်ယူမှုတာဝင်ခံမှုမှာအားနေလို့ဘိုးကြီးတော်ကခမားတို့အာမိုရီရဲ့စောက်ကျိုးနဲ့တော်နေလားမတော်ဘူးနော်ဘိုးကြီးတော်ကသူတော်စင်ကြီးလားသူ့ကိုသူတော်စင်ကြီးဖြစ်နောက်ကလိုက်ကိုွဲကြတာလားမဟုတ်ဘူးတေသာရာတော့လက်ရှိတာဝန်ယူတာဝန်ခံမှုမှာခမားတို့အမိုရီတဲ့တာနေတာခြေရနေဥဆောင်ပြီး PDF တွေပေါ်မှာလက်ရှိသူနောက်လိုက်တွေပေါ်မှာသူဥဆောင်ရက်တည်မှုမှာတာနေတာအဲ့ဒါကြောင့်ဟောဒီတောင်ပိုင်းတိုင်းမှာခမားဘိုးကြီးတာဝန်နဲ့ခမားကွားမရှင်နဲ့ MOD MOD သွားပြီခမားအမေဥကြီးမွန်88မျိုးဆက်ဖြစ်ဖြစ်ဘာကသာမျိုးဆက်ဖြစ်ခမားတမန်ကြီးဘလောက်ကြီးကောင်းကောင်းမနေ့တနေ့ရမှာတော်လိုက်လို့တဲ့တာဘုရားဘုံခမားရှင်မရောက်ဘုရားဘောနဲ့ကိုကြီးမုံနဲ့ခမတောင်ပိုင်းတိုင်းမှာလာရွေးကြည့်ချုံးပါပဲဒီနေရာမှာခမရဲ့တမိုင်းဂုံစိတ်ခါတွေခမပြတ်တန်းခဲ့တာတွေခမကိုကျိုးကစုံခဲ့တာတွေခမဘာကသာမှာလုပ်ခဲ့တာတွေခမထုံတဲ့ဗန်နစ်နေခဲ့တာတွေဘာလို့ပြောပြောခမမနိုင်ဘူးဘုရားဘောဘာဖြစ်လို့လဲဆိုတော့တာဝင်မှုတာဝင်ခံမှုမှာလက်ရှိရှိတဲ့အဲ့ဒီတောင်ပိုင်းတိုင်းမှာရှိတဲ့စစ်တီတော်တွေကျွန်တော်တို့ရဲ့တော်ရဲရသားတွေဟာသူတို့ဥဆောင်မှုကောင်းကောင်းပေးနိုင်တာစီဗုဒ္ဓဘောလို့ပဲလက်ခံလို့ခမရအနုကြီးအဝင်းကြီးပြည်တော်သူဝင်းကြီးကာွယ်ဝင်းကြီးဥယင်မောတမိုင်းဘတော်ကောင်းတာမလို့ sorry ခမမလာတာပဲသူတို့သိရသူတို့တော့မှခမမရှိတာပဲသိရခမလူတွေခမစီမံခန့်ခွဲမှုအောက်ကလူတွေမရှိတာပဲသိရဟုတ်ပြီလားအဲ့ဒါကြောင့်မို့လို့ခမအနုကြီးရဲ့အလွဲဒီနေ့ကိုယ်စွဲဖြစ်တဲ့ပြဿနာရဲ့အလွဲကိုရင်းမြစ်ကိုထောက်ရင်အလူကြီးပဲကျွန်တော်တို့ကအပြစ်ပြောရလိမ့်မယ်အပြစ်ပြောတာတိုက်ခိုက်တာမဟုတ်ဘူးနော်မကွဲနဲ့ရှင်းအောင်လားတော့စကားကိုစုံမတဲ့ဒီနားတော့ခင်ဗျားတို့ပြန်ပြင်ရမယ်ဒီကိစ္စကိုပြန်ပြင်ရမယ်တော်လာရေးအတွက်ခင်ဗျားတို့ပြန်ပြင်ရမယ်အမားတွေခင်ဗျားတို့ပြန်သုံးသပ်မယ်သုံးသပ်တဲ့လို့လူတယောက်ခင်ဗျားတို့အလူကြီးအလူကြီးကျွန်တော်အမှုကြီးတာဝန်ထမ်းနေပါလေဆိုတော့လူပြောပြီဆိုရင်ဟာအမှန်တော့အမှုကြီးတဲမှာတရင်မှုဖြစ်တာဝန်နဲ့ကိုယ်ဆွဲလို့လူထွက်သွားပြီဆိုရင်ဒီနေ့တောင်ပိုင်းတန်းကိုမထောက်ပံ့တော့ဘူးလို့ဟိုက်ထိုင်းနိုင်ငံရောက်ရွှေပြောင်းလို့သွားပါအောင်များတော့ခဏခဏဘာကြောင့်ထွက်နေတာလဲလို့တေချာတွေးတတ်မယ်ဆိုရင်အဲတော့အမှုကြီးပြင်ရလိမ့်မယ်နော်ပြင်ရမှာခင်ဗျားတို့ပြင်ရတော့မှာကျွန်တော်တို့ကတော့ကျွန်တော်ဆက်ဝင်ရမှာအန်နူးကြီးကိုကျွန်တော်ဆက်ဝင်ရအောင်ပါသို့တော်သတိနဲ့ဆက်ဝင်ရအောင်ထိန်းထိန်းဆက်ဝင်ရအောင်မယ်ကျွန်တော်လူတွေကျွန်တော်ဘာဘာတင်းတင်းပြေးပြေးမှပြောဆိုပြရအောင်ကျွန်တော်တို့ဘာလို့ဝင်ရမှာအန်နူးကြီးဒီအစိုးရအစ်စ်အစိုးရဖြစ်တဲ့ကဘာကိုရင်မောင်းတိုင်းတိုင်းနဲ့ level တန်းမှရှိတယ်ဒီနေ့မရောက်လိုက်ဟိုအတိမပြူပြူမပြူပြူမရောက်လိုက်အာနာရှင်ကဘာမလေးပဲတနေရာထားရင်ရေမောင်းတန်းနိုင်ပါသည်
အန်ဒူကြီးပဲဖြစ်တယ်အဲ့လိုမျိုးကျွန်တော်တို့ကသဘောထားတဲ့အခါကျတော့ကျွန်တော်တို့မချစ်တော့လဲအောက်ငါနဲ့စောက်တော့မကြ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 ကျွန်တော်တို့ကအန်ဒူကြီးဆက်ဝင်ရအောင်ပါဒါပေမဲ့ဒီပုံစံဒီစောက်ချိုးနဲ့ရေရှည်သွားရင်တော့ခမရုအန်ဒူကြီးနဲ့ကျွန်တော်တို့ပြည်သူတွေလက်တွဲပြုတ်သွားလိမ့်မယ်ခမရုအန်ဒူကြီးမြောင်းလိုက်ပြန်ရောက်သွားလိမ့်မယ်ကျွန်တော်တို့ရဲ့အန်ဒူကြီးအန်ဒူကြီးအော်မူကြီးကကန်ဆယ်ဖြစ်သွားလိမ့်မယ်အဲ့တော့ပြန်စဉ်းစားဖို့လိုတယ်နော်ကျွန်တော်ကတော့ကျွန်တော်တို့ကတော့ခံစားရတဲ့အတိုင်းပြောသလိုဟုတ်ကဲ့ဒါကတော့ဒီထိုင်းနိုင်ငံကကို3-1ဆိုတဲ့ဒီထောက်ပို့တယောက်ရဲ့ဒီ live ဖြစ်ပါတယ်နော်သူတို့ကတော့ဒီကိုမိုက်ကယ်ကိစ္စတော့ကဆိုရင်လည်းနောက်ဆုံးပေါ့နော်နောက်ဆုံးကိုမိုက်ကယ်လိုက်လွင်သုံးကလည်းသူတို့နဲ့တစ်ဖွဲ့လေးလိုက်လွင်သွားတာတွေ့ရတယ်ပေါ့နော်အဲ့တော့ဒါဒီထိုင်းနိုင်ငံထောက်ပို့တွေဖြစ်ပါတယ်နော်အဲ့တော့သူပြောထားတယ်ဒီကရင်ပြည်နယ်ရဲ့အခင်းချင်းလေးတွေရဲ့ UNG ရဲ့အခင်းချင်းတွေဒီကိုဇွဲဘာကြောင့်ထွက်သွားလဲဆိုတဲ့အကြောင်းတွေသူပြောထားတာဖြစ်ပါတယ်နော်ဟုတ်ကဲ့အဆအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတော့နဲ့ကျွန်တော်ပြန်တွေ့ကြမှာနော်